When is the most convenient time for you? ဘယ်အချိန်ကမင်းအတွက်အဆင်ပြေဆုံးလဲ When is the most convenient time for you? ဘယ်အချိန်ကမင်းအတွက်အဆင်ပြေဆုံးလဲ When is the most convenient time for you? What do you think of my new car? ကျွန်တော်ကားအသစ်ကိုမင်းဘယ်လိုထင်လဲ What do you think of my new car? ကျွန်တော်ကားအသစ်ကိုမင်းဘယ်လိုထင်လဲ What do you think of my new car? She goes to work every day except Sunday. တနင်္ဂနွေနေ့ကလွယ်လို့သူမနေတိုင်းအလုပ်ကိုသွားရတယ် She goes to work every day except Sunday. တနင်္ဂနွေနေ့ကလွယ်လို့သူမနေတိုင်းအလုပ်ကိုသွားရတယ် She goes to work every day except Sunday. Betty and Susan are talking on the telephone. ဘက်တီနဲ့ဆူဆန်တို့ကဖုန်းပြောနေကြတယ် Betty and Susan are talking on the telephone. ဘက်တီနဲ့ဆူဆန်တို့ကဖုန်းပြောနေကြတယ် Betty and Susan are talking on the telephone. What time do you get up every day? မင်းနေတိုင်းဘယ်အချိန်အရာထလဲ What time do you get up every day? မင်းနေတိုင်းဘယ်အချိန်အရာထလဲ What time do you get up every day? Would you please open the door for me? မင်းကျွန်တော်အတွက်ကျေးဇူးပြုဝဲတကားဖွင့်ပေးလို့ရမလား Would you please open the door for me? မင်းကျွန်တော်အတွက်ကျေးဇူးပြုဝဲတကားဖွင့်ပေးလို့ရမလား Would you please open the door for me? They had expected me to go with them. သူတို့နဲ့သွားမယ်လို့ကျွန်တော်ကိုမျှော်လင့်ခဲ့ကြတယ် They had expected me to go with them. သူတို့နဲ့သွားမယ်လို့ကျွန်တော်ကိုမျှော်လင့်ခဲ့ကြတယ် They had expected me to go with them. I had lunch with a friend of mine. ကျွန်တော်တငယ်ချင်းတစ်ယောက်နဲ့ကျွန်တော်နေ့လည်စာစားခဲ့တယ် I had lunch with a friend of mine. ကျွန်တော်တငယ်ချင်းတစ်ယောက်နဲ့ကျွန်တော်နေ့လည်စာစားခဲ့တယ် I had lunch with a friend of mine. Please give my best regards to your family. ကျေးဇူးပြုဝဲမင်းရဲ့မိသားစုကိုကျွန်တော်တည်မေးတယ်လို့ပြောပေးပါ Please give my best regards to your family. ကျေးဇူးပြုဝဲမင်းရဲ့မိသားစုကိုကျွန်တော်တည်မေးတယ်လို့ပြောပေးပါ Please give my best regards to your family. This area is noted for its rich soil. ဒီဒေသကိုမြေဆီလာကောင်းလို့တတိထားမင်းကြတယ် This area is noted for its rich soil. ဒီဒေသကိုမြေဆီလာကောင်းလို့တတိထားမင်းကြတယ် This area is noted for its rich soil. When you called me, I was eating dinner. မင်းကျွန်တော်ကိုဖုန်းဆက်တဲ့အချိန်ကကျွန်တော်ညနေစာစားနေခဲ့တာ When you called me, I was eating dinner. မင်းကျွန်တော်ကိုဖုန်းဆက်တဲ့အချိန်ကကျွန်တော်ညနေစာစားနေခဲ့တာ When you called me, I was eating dinner. They stopped talking when their boss came in. တထဲဝင်လာတော့သူတို့စကားပြောတာရက်သွားတယ် They stopped talking when their boss came in. တထဲဝင်လာတော့သူတို့စကားပြောတာရက်သွားတယ် They stopped talking when their boss came in. Did you used to go fishing with friends? တငယ်ချင်းတွေနဲ့မင်းငါးများသွားလဲရှိလား Did you used to go fishing with friends? တငယ်ချင်းတွေနဲ့မင်းငါးများသွားလဲရှိလား Did you used to go fishing with friends? Don't give me your excuses. ကျွန်တော်ကိုဆင်ခြင်တွေမပေးပါနဲ့ Don't give me your excuses. ကျွန်တော်ကိုဆင်ခြင်တွေမပေးပါနဲ့ I was sick yesterday, but I'm better today. ကျွန်တော်မနေ့ကနေမကောင်းဖြစ်ခဲ့တယ်ဒါပေမဲ့ကျွန်တော်ဒီနေ့သက်သာပြီ I was sick yesterday, but I'm better today. ကျွန်တော်မနေ့ကနေမကောင်းဖြစ်ခဲ့တယ်ဒါပေမဲ့ကျွန်တော်ဒီနေ့သက်သာပြီ
I was sick yesterday, but I'm better today. I get up at 6 o'clock every day. ကျွန်တော်နေ့တိုင်း6နာရီမှာအိပ်ရာထတယ် I get up at 6 o'clock every day. ကျွန်တော်နေ့တိုင်း6နာရီမှာအိပ်ရာထတယ် I get up at 6 o'clock every day. The doctor advised me to give up smoking. ဆရာဝန်ကျွန်တော်ကိုဆေးလိုက်ဆက်မတော့ဖို့အကြံပေးခဲ့တယ် The doctor advised me to give up smoking. ဆရာဝန်ကျွန်တော်ကိုဆေးလိုက်ဆက်မတော့ဖို့အကြံပေးခဲ့တယ် The doctor advised me to give up smoking. I don't know what his native language is. သူရဲ့မိခင်ဘာသာစကားတော့ကျွန်တော်မသိဘူး I don't know what his native language is. သူရဲ့မိခင်ဘာသာစကားတော့ကျွန်တော်မသိဘူး I don't know what his native language is. My brother gets up later than I do. ကျွန်တော်အကူကကျွန်တော်ထက်နောက်ကျပြီးမှအိပ်ရာထတယ် My brother gets up later than I do. ကျွန်တော်အကူကကျွန်တော်ထက်နောက်ကျပြီးမှအိပ်ရာထတယ် My brother gets up later than I do. I don't know how to express my gratitude. ကျေးဇူးတင်စကားဘယ်လိုပြောရမလဲတော့ကျွန်တော်မသိဘူး I don't know how to express my gratitude. ကျေးဇူးတင်စကားဘယ်လိုပြောရမလဲတော့ကျွန်တော်မသိဘူး I don't know how to express my gratitude. How do I control myself? I can't calm down. ကျွန်တော်ကိုကျွန်တော်ဘယ်လိုထိန်းချုပ်ရမလဲကျွန်တော်စိတ်အေးအေးထားလို့ကိုမရဘူး How do I control myself? I can't calm down. ကျွန်တော်ကိုကျွန်တော်ဘယ်လိုထိန်းချုပ်ရမလဲကျွန်တော်စိတ်အေးအေးထားလို့ကိုမရဘူး How do I control myself? I can't calm down. Would you like to go for a walk? မင်းလမ်းလျှောက်ထွက်ရှင်လား Would you like to go for a walk? မင်းလမ်းလျှောက်ထွက်ရှင်လား Would you like to go for a walk? I'm looking for a gift for my friend. ကျွန်တော်တကယ်ချင်းအတွက်ကျွန်တော်လက်ဆောင်တစ်ခုရှာနေတယ် I'm looking for a gift for my friend. ကျွန်တော်တကယ်ချင်းအတွက်ကျွန်တော်လက်ဆောင်တစ်ခုရှာနေတယ် I'm looking for a gift for my friend. Will you be here at 10 o'clock tomorrow? မင်းမနေ့ပြန်10နာရီမှာဒီမှာရှိမလား Will you be here at 10 o'clock tomorrow? မင်းမနေ့ပြန်10နာရီမှာဒီမှာရှိမလား Will you be here at 10 o'clock tomorrow? We have known each other for 6 years. ကျွန်တော်တို့တယောက်နဲ့တယောက်သိကြတာ6နှစ်ရှိပြီ We have known each other for 6 years. ကျွန်တော်တို့တယောက်နဲ့တယောက်သိကြတာ6နှစ်ရှိပြီ We have known each other for 6 years. My grandma is 40 years older than me. ကျွန်တော်အဖေါ်ကကျွန်တော်ထက်အသက်40ကြီးတယ် My grandma is 40 years older than me. ကျွန်တော်အဖေါ်ကကျွန်တော်ထက်အသက်40ကြီးတယ် My grandma is 40 years older than me. Where is this place? ဒီနေရာကဘယ်မှာလဲ Where is this place? ဒီနေရာကဘယ်မှာလဲ I am here to help. ကျွန်တော်ဒီကိုကူညီဖို့ရောက်နေတာ I am here to help. ကျွန်တော်ဒီကိုကူညီဖို့ရောက်နေတာ Are you looking for something? မင်းတစ်ခုခုရှာနေလား Are you looking for something? မင်းတစ်ခုခုရှာနေလား Tell me when you're ready. မင်းအဆင်သင့်ဖြစ်တဲ့အချိန်ကျွန်တော်ကိုပြောပါ Tell me when you're ready. မင်းအဆင်သင့်ဖြစ်တဲ့အချိန်ကျွန်တော်ကိုပြောပါ I don't have time. ကျွန်တော်အခုအချိန်မရှိဘူး I don't have time. ကျွန်တော်အခုအချိန်မရှိဘူး
How do you feel? ဘယ်လိုနေလဲ How do you feel? ဘယ်လိုနေလဲ I feel okay. ကျွန်တော်အဆင်ပြေပါတယ် I feel okay. ကျွန်တော်အဆင်ပြေပါတယ် Thanks for asking. မေးမြန်းလို့ကျေးဇူးပါ Thanks for asking. မေးမြန်းလို့ကျေးဇူးပါ Are you at home? မင်းအိမ်မှာလား Are you at home? မင်းအိမ်မှာလား I was waiting for you. ကျွန်တော်မင်းကိုစောင့်နေခဲ့တယ် I was waiting for you. ကျွန်တော်မင်းကိုစောင့်နေခဲ့တယ် Where did you get it? မင်းဒါကိုဘယ်ကရခဲ့တာလဲ Where did you get it? မင်းဒါကိုဘယ်ကရခဲ့တာလဲ I like reading books. ကျွန်တော်စာဖတ်ရတာကြိုက်တယ် I like reading books. ကျွန်တော်စာဖတ်ရတာကြိုက်တယ် I like watching TV. ကျွန်တော် TV ကြည့်ရတာကြိုက်တယ် I like watching TV. ကျွန်တော် TV ကြည့်ရတာကြိုက်တယ်